Hello, my dear. Today, it's number five. It's the 2.1. Number one, ma. Today, number A and B. Number two, today, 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 we have. And today, number one, so now, today, it's number five. Go, I think, two, ma. It's number five. Today, we go to the popular store. Evaluate x square minus y square. The whole power three pi. X plus y. The whole power three. So we pi down. Evaluate so now, today, to check, ma, ma. Piro, how go to check? So, today, na, copy down. How go to check? ဟုတ်ကဲ့အဲ့ဒီမှာကျွန်တော်တို့ဒီပေါ်ဝါ3ပေါ်ဝါ3တူတယ်ဆိုတော့ကျွန်တော်တို့ဒဂရင်းလုံးပေါ်ဝါเนาะအပေါ်ရောက်အောက်ရောဒဂရင်းလုံးပေါ်ဝါ3ဆိုပြီးတော့ကျွန်တော်ပေါ်ဝါ of equation အဲ့မှာကျွန်တော်ဘာရှိမလဲဆိုတော့x+y ဆိုပြီးရှိမယ်ဒါမှကျွန်တော်တို့တကွင်းလုံးကိုအပေါ်ရောက်အောက်ရောက်ပိုင်းဝေကိုကျွန်တော်တစ်ချက်ပြောင်းမယ်အရှင်းနဲ့ထပ်အနှုတ်နောက်နဲ့ထပ်ပေါ့နော်အရှင်းကင်းနဲ့ထပ်ဖြစ်နေတယ်အလယ်မှာနှုတ်လက္ခဏာဖြစ်နေတယ်ပြီးတော့နှုတ်ကင်းနဲ့ထပ်ဆိုရင်ကျွန်တော်တို့ formula တစ်ချက်ရှိတယ်အဲ့ဒါပါလဲဆိုတော့အပေါင်းတကွင်းအနှုတ်တကွင်းဟုတ်ပြီနော်ဒါအရှင်းနဲ့ထပ်အနှုတ်နောက်နဲ့ထပ်အပေါင်းတကွင်းအနှုတ်တကွင်းဟုတ်ပြီနော်ဒါအရှင်းနဲ့ထပ်အနှုတ်နောက်နဲ့ထပ်အပေါင်းတကွင်းအနှုတ်တကွင်းအဲ့လိုမှတ်ထားလိုက်ရပါတယ် ကျွန်တော်အခုတက်စ်ဘုတ်ထဲကတွေ့ပြတဲ့အတိုင်းကျွန်တော်ပြန်တွေ့ပြပါမယ်နော်။ဒါဆိုရင်ကျွန်တော်တို့တက်စ်ဘုတ်ထဲကတွေ့ပြတဲ့အတိုင်းကျွန်တော်ပြန်တွေ့ပြပါမယ်နော်။ဒါဆိုရင်ကျွန်တော်တို့တက်စ်ဘုတ်ထဲကတွေ့ပြတဲ့အတိုင်းကျွန်တော်ပြန်တွေ့ပြပါမယ်နော်။ဒါဆိုရင်ကျွန်တော်တို့ဒီသုံးထပ်သုံးထပ်ကိုတက်စ်ဘုတ်ထဲမလုပ်ပြထားဘူး။ဒီပိုင်းဝင်တစ်သက်ရှင်းတယ်၊ပိုင်
one to quinchy man. Piro, x mana one to quinchy man. Daddy, x mana one square to day. Now go ben ten the piantines or don't tap yantin honey. Piva, oh my jar of bashidas or h plow wine to gulp up and the chiles or don't test it. H plow wine to gulp up and the don't tap. Taro genetian tommy. Piva general balloon blazer or D. General power of a proto rugo tome. Timot the test shimmer, the gulp up at the test shimmer. H plow at the gulp up at the test shimmer. X mana one to gulp up at the test shimmer. And the general power of a proto lunas or yin. At the quinchy zigo, general don't tap yantime. Abino, that's why power of a power pietora bo. Power go power tape, power chicken help you dormant. You want to test it all. You know what to test him, man? You want to test him, man? So, did 10 at 3 and yellow dot, 3 so we have 18 at 3 and yellow dot, 3 so we have it. And I don't know, blue pit on Missouri, each plow way to Gulu power, don't turn it, X mana way to Gulu power, don't test with you dormant. You want how much of a bachelor's row, each plow way to Gulu power, don't test with him. Anyma, each plow to Gulu power, don't take a chibido, bachelor's row, X mana way to Gulu power, don't test with you. I don't have you to pet. The test for the attack in the other Nagan Hivono. The Naganiga general power tones or power of a protabo. Tago tone. General the Quillo power. Don't have to be the power of equation rule agent tone. And Piva, general, the pace machine. By winning a pinch of chibi dot the car at Pitome. Taro she and Nivo. Now, and Yoshi Vare. I tell the gentleman say, Vidan Nigo. I go, you will not tell you about it. And Nilo Matino will be the corner. No. Okay. Taro is about 5 Pivare. Not a general exercise 2.1 yet. Number 1 go, you know, Satovano. Okay, Daro is a 2.1 paper. It's a 2.1 mark to make on number 1 of popular solo. Simplify by using the rule of exponents and name the rule use. At our general is the volume of topia bidava. A general simplify look in a piroco don't like that. Rule yet number lidigo. A general take any. Have you know? Get our number A, what number 1 A, promosal of Boga. But it's A power 4, B power 5 pi, 100, A power 7, B power 3, so we see that. A general, Adiposa Legutome, Professor Rogeno, the Bingoling. ကိုကြီးပြီပေါ့နော်မေကိုကြီးပြီဆိုတော့ကျွန်တော်ခါနေတွေ့တော့မှာနော်အဲ့ဒီမှာကျွန်တော်ဘာလို့လဲမဲဆိုတော့ဒီဘယ်ရူကိုအရင်စတော့မလဲကျွန်တော်တစ်ချက်ကြည့်ကြည့်အောင်နော်အဲ့ဒီမှာကျွန်တော်ကြီးလိုက်တော့တစ်ချက်ပဲလုပ်ဆက်ရှိတယ်ကျွန်တော်ပါဝါတွေမရှိဘူးဆိုရင်ဒီဗီရှင်ရူတစ်ခါနဲ့တန်းသုံးလို့ရတယ်ပါဝါတွေဘာမရှိဘူး
တကွင်းလုံး power တွေမရှိဘူးအဲ့တော့ကျွန်တော်တို့ power of the product တွေ power တွေ question တွေ power မှာသုံးစရာမလိုတော့ဘူးပြီးတော့ power of a power လည်းမရှိတော့ဘူးအဲ့တော့ကျွန်တော်တို့ multiplication ရှိမလား division ရှိမလားဒီ rule 1 နဲ့ rule 2 ပေါ့အဲ့ဒီကိုပဲရှိတော့မယ်အဲ့နေရာမှာကျွန်တော်တို့ပိုင်းဝေးပါလဲကျွန်တော်တို့အရှင်းဆုံးပုံစံဖြစ်နေတယ်ပိုင်းခြေကလည်းကျွန်တော်အရှင်းဆုံးပုံစံဖြစ်နေတယ်အဲ့တော့ကျွန်တော်တို့ပိုင်းဝေးနဲ့ပိုင်းခြေကိုနှစ်ခုကိုကြည့်တယ်ဆိုရင်ကျွန်တော် a တွေ b တွေ k ကနန်းတွေရှိတယ်အဲ့တော့ကျွန်တော်တို့ division rule ကိုသုံးလိုက်ရပါမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ မိကုံးကိုကျွန်တော်တို့တစ်ချက်ပြန်ရေးမယ်ဘာရှိလဲဆိုတော့ 36/100ရှိမယ်အပေါ်မှာ a^4 b^5 ရှိတယ်အောက်မှာကျတော့ a^7 b^3 ဆိုပြီးရှိမယ်အဲ့ဒီနေရာမှာကျွန်တော်ဒီ 36 နဲ့ 100 ကိုကျွန်တော်တစ်ချက်ကြည့်လိုက်မယ်နော်၄လီနဲ့ကြည့်မယ်နော်၄ကိုလီ36ရှိမယ်ဒီမှာတော့ 4.25လီနဲ့ကြည့်မယ်ဟုတ်ပြီကျွန်တော်ဒီမိကုံးမှာကျွန်တော်ဘာဖြစ်လို့မကြည့်ဘူးဆိုတော့ဒီမိကုံးကမိကုံးနဲ့ပြန်ရေးပါနောက်တစ်ချက်ကြမှာဒီလိုပဲကိကနန်နဲ့ကြည့်လို့ရပါတယ်တကယ်လို့မကြည့်ဘဲနဲ့တစ်ခါလဲကိုသိတယ်ဆိုရင်လဲ 9/25ဆိုပြီးတခါနဲ့တန်းကြီးလိုက်ရပါနော်โอเคပြီးတော့ကျွန်တော်တို့ဒီဗီရှင်ရူကိုသုံးမယ်9/25ဒီလိုကြံခဲ့မယ်ပြီးတော့ a4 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 4
jaro number B bo no na bi go jano set de pya bo number B ma jaro jano di division rule to khane tan to lo ma jaro public so lo di pain chi ma pa wa pa ni ya aido jano pain chi ko ti chin shin me pain wei ya lo jano di tain pyan tha me aido jano di pain wei ko di tain pyan yin le me 27 a square b power 5 so bi shi me au ma jaro jano the whole square so bi shi ni le aido the whole square shi ni le di au ma gwe na ma jaro 9 shi de a square shi de b square shi de aido 9 ye a square b square aido thong khu so lo ga jano lo pyaut tha le aido di 2 ga form by rule နဲ့ form လဲဆိုတော့ကျွန်တော်တို့ power of a product rule ကိုသုံးမယ်။ 9 ကိုနှစ်ထပ်တင်မယ် a square ကိုလည်းနှစ်ထပ်တင်မယ် b square ကိုလည်းနှစ်ထပ်တင်မယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်အောက်မှာဒီ power of a product rule ကိုကျွန်တော်သုံးလိုက်ပါပြီ။ 9 square ရှိမယ်။ပြီးတော့ a square ကိုနှစ်ထပ်ပြန်တင်မယ် b square ကိုလည်းနှစ်ထပ်ပြန်တင်မယ်။ဒါသည်ကျွန်တော်တို့ by rule ကိုသုံးလဲဆိုတော့ power of a product rule ကိုသုံးတယ်။ဟုတ်ပြီနော်။ power of a product ဟုတ်ပြီ။ဒါဆိုရင်ကျွန်တော်ဒီပိုင်းချိန်မှာ power of a product rule ကိုသုံးလိုက်ပါနဲ့။အဲ့ဒီမှာကျွန်တော်တို့ပိုင်းချိန်မှာကျွန်တော်ဒီမှာ9ကိုတစ်ထပ်တင်ထားတယ် a square ကိုနှစ်ထပ်တင်တယ် b square ကိုလည်းနှစ်ထပ်တင်တယ်ဒီလိုမျိုးနှစ်ထပ်ရေးထားမှာ power of a product ဖြစ်ပါတယ်နော်ဒီ a square ကိုဥပမာဒီနှစ်ထပ်နဲ့မြှောက်လိုက်လို့ a power 4ဖြစ်သွားတာကတော့ power of a power ဖြစ်သွားပြီဟုတ်ပြီနော်အခုစမှာကျွန်တော်တို့ power of a power ကိုကျွန်တော်သုံးပါမယ်ဒီစိတ်ချက်မှာကျွန်တော်သုံးပါမယ်နော်ပိုင်းဝေကိုကျွန်တော်ဒီတိုင်းပြန်ရေးမယ် 27 a square b power 5 l ရှိမယ်နော်ဥပမာဒီကိုနှစ်ထပ်တင်တယ် 9 ကိုနှစ်ထပ်တင်တော့81ဆိုပြီးရမယ်ဟုတ်ပြီနော်ဒီမှာ a နှစ်ထပ်ကိုနှစ်ထပ်တင်လိုက်လို့ရှိရင်ကျွန်တော်တို့ a power 4ဆိုပြီးရမှာဒါက power ကို power တင်တဲ့အတွက် power ချင်းချင်းမြှောက်တာအပေါ်တစ်ဆင့်ကြတော့ဒီပထမဆုံးတစ်ဆင့်ကြတော့ကျွန်တော်ဘာလုပ်လဲဆိုတော့ဒီ power ကိုပဲမြှောက်ထားတဲ့အခါတွေကိုပဲကျွန်တော် power တင်လိုက်တာပဲရှိသေးတယ် power ကိုမမြှောက်တဲ့သေးဘူးဒါကြောင့်မို့လို့ power of a product အဲ့နှစ်ခုကရောတက်တယ်အဲ့ကြောင့်မို့ကျွန်တော်တစ်ချက်ပြန်ရှင်းပြတာပါနော်ဒါဆိုရင်ဒီနောက်မှဆိုရင် b square ကိုနှစ်ထပ်တင်လဲဆိုရင် b power 4ဆိုပြီးရမယ်ဒါလည်းအဲ့လိုပဲကျွန်တော် b power 4ဆိုတော့ဖြစ်သွားမှာကျွန်တော်တို့ power of a power rule သုံးတော့မှာဒီ b square ကိုနှစ်ထပ်တင်လဲဆိုရင် power of a product rule ပဲဖြစ်ပါတယ်နော်ဒီတစ်ဆင့်ကြမှာ power of a power ဖြစ်ပါတယ် power of a power rule โอเคဒါဆိုကျွန်တော်တို့မှာပိုင်းဝေမှာရောပိုင်းချိန်မှာနှစ်ခုစလုံးမှာကျွန်တော်တကွင်းလုံး power တွေမရှိတော့ဘူးဒါဆိုကျွန်တော်တို့ kinetic energy ကိုရှင်းလို့ရပြီအခက်ရတွေကိုလည်းကျွန်တော်တို့ရှင်းလို့ရပြီအဲ့တော့ဒီမှာ28ရှိတယ်28နဲ့81ကိုကျွန်တော်ကြည့်လိုက်တော့28တက်လီ28ဘယ်နည်းရမလဲဆိုတော့ကျွန်တော်3နည်းရမယ်ဟုတ်ပြီနော်ဒါဆို kinetic energy ချရင်အပေါ်မှာတော့1ဆိုတော့ကျွန်တော်မရေးတော့ဘူးပိုင်းချိန်မှာကျွန်တော်ဘာကြံလဲဆို3ပဲကြံတော့မယ်ကဲ a ကိုရှင်းရအောင်ဒီမှာ a square ရှိတယ် a power 4ရှိတယ်အဲ့ဒီ question ကျွန်တော် division rule ကိုသုံးပါပါတော့စားရတယ်ဆိုတော့ပိုင်းခြေကကြည့်တဲ့အတွက်ပိုင်းဝေကပိုင်းခြေမှာလောင်းထုတ်မယ်အဲ့တော့ဘယ်လိုရမလဲဆိုတော့ a square ဆိုပြီးရမယ်ဟုတ်ပြီနော် b ကြောက်တော့ b power 5ရှိတယ် b power 4ရှိတယ်ပိုင်းဝေမှာရှိတဲ့တဆိုဘလို့ဒီတော့ b သည်ပိုင်းဝေမှာကြံခဲ့မယ်အောက်က4ကအပေါ်မှာ9မှာတက်လွှတ်တော့1ဆိုပြီးရမယ်1ဆိုတော့ power 1ဆိုတော့ကျွန်တော်မရေးတော့ဘူးဒါကြောင့်မလို့ b by 3 a square ဆိုတဲ့အဖြေရမယ်အခုကျွန်တော်သုံးလိုက်တဲ့ rule ကဘယ် rule ဆိုတော့ division rule စားရတဲ့ဟာတွေကိုသုံးတဲ့ rule ပေါ့နော် division room ဖြစ်ပါတယ်โอเคဒါဆိုကျွန်တော်တို့ simplify လို့တာပြီးတော့ပါပြီဟုတ်ကဲ့ပါကျွန်တော်ဒီနေ့ဖို့တော့ is about 5နဲ့ is about 2.1 ရဲ့ number AB နှစ်ပုတ်ကိုကျွန်တော်တင်ပြပေးတာဖြစ်ပါတယ်မနေ့ပြန်ကြာရင်ကျွန်တော်တို့ is about 2.1 မှာကျန်နေတဲ့ CDE အဲ့ဒီ3ပုတ်ကိုကျွန်တော်မနေ့ပြန်ကြာရင်ဆက်ပြီးတော့တင်ပြပေးပါမယ်ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်